ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ຫນွေဦးတို့အဆုံးအဖြတ်အီလာမလာပြီနဲ့မိမကြီးကတော့ပန်းနိုင်မရောက်ပဲဓမ္မကနာကနာထောင်တက်လို့စောက်လောကတည်ရခြင်းဖြစ်ပါသေးတယ်။စာဒီမြတ်ပါဘီကိုနိုင်နိုင်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်ပါဗျာနော်အဲမနေ့ကတော့ကျွန်တော်ဒီနောက်မှာရှိတဲ့ကျွန်တော်တို့ပြည်ခရိုင်က local media ပေါ့ဗျာနော်အရင်တော့ MOD MUG ရဲ့အဖွဲ့မှနေခဲ့တဲ့ကျွန်တော်တို့ရဲ့နိုင်ငံရေးတကြွလှုပ်ရှားသူအဲတကယ်ကိုကျွန်တော်တို့ရဲ့ရဲဘော်ရဲဘက်တယောက်ပေါ့နော်ညီလူကိုလည်းချစ်ခင်ပါတယ်အဲသူမိုးရင်းတော့ရောက်လာပြီးတော့ကျွန်တော်တို့ရှိမှခိုးလုံနေနဲ့နေတယ်အဲပူပေါင်းဆောင်ရွက်ဖို့အဆင့်နေကျွန်တော်တို့အများကြီးလှုပ်ခဲ့ပေးဘူးတယ်သူတို့ရှိမှတော့အဲလက်နက်ခဲယံကမပါရှာဘူးအဲ79တလက်ပတ်ပါတယ်အဲဒီပုံမှာကျွန်တော်တို့ကဟုတ်တာအကုန်လုံးအဲမင်္ဂလာပါနော်ကိုလေးရဖိုင်တင်ဖိုင်တင်အာတင်းနာဒီလိုပါပဲလူတိုင်းကတော့ဆုံးတော့ပြောသလိုပေါ့ဟိုဘယ်လိုပြောမလို့အမှန်တရားတို့အကြောက်တရားတို့အကောင်းဆုံးတို့လိုချင်ကြတာပဲလေဒီပေါ်မှာကျွန်တော်တို့ကအဲနိုင်ငံရေးသမားဆိုတာလဲမင်းခါယောက်ျားကန္နာတပ်ပင်ကောင်တွေပဲနော်ဒီပေါ်မှာနည်းနည်းအာတင်းနာပေါ့အဲကျွန်တော်ဒီနေ့ပြောမယ့်အချက်ကနှစ်ချက်ရှိရဗျအရေးကြီးတယ်အဲ့တော့ကျွန်တော်တို့ဒီတောင်ပိုင်းမှာလာကြတဲ့ local PD တွေအများကြီးပါအဲကျွန်တော်တို့KI မှာများတယ်ဆက်ပြီးတော့ကျွန်တော်တို့ဒီ27နွေဦးကာလာကြီးဖြစ်တော့ကိုရီနီနဲ့ကျွန်တော်တို့ကရင်ဒေသကိုအခြေခံပြီးတော့မှအဲ PD တွေအားကောင်းလာတာဆက်ပြီးစုဖွဲ့တာပေါ့ဒါကျွန်တော်တို့ဆိုလို့ရှိရင်ဒီတော်လန်ရေးမှာဒီ PDF ဆိုတာမပေါ်ခင်မှာကျွန်တော်တို့ကတမူးငယ်တင်တန်းကို38ယောက်ပေးပြီးတော့အထက်အညာဒေသစကိုင်းမကွေးမန္တလေးစကိုင်းမကွေးမန္တလေးရေးတဝဲဘိတ်အဲပြီးတော့ကျွန်တော်တို့ဒီရေးတဝဲပေါ့နော်အဲ့ဘက်ကလူများတယ်မန်းလေးများတယ်အဲကျွန်တော်တို့ဒီအညာဒေသအလူတွေပေါ့နော်ရဲဘော်တွေကျွန်တော်ဘကိုးရန်ကုန်ကအဲကျွန်တော်တို့ဒီအဓိကဟိုတိုင်းတွေမှာရှိတဲ့ကျွန်တော်တို့တပ်မှုငယ်တင်တဲ့ကိုကျွန်တော်တို့တလားကြွကြွတော့အမြန်ပေးလိုက်တယ်ပေးပြီးတော့အခုလဲဒါတနိုင်ငံလုံးမှာလှုပ်ရှားနေတဲ့ကျွန်တော်တို့ရဲဘော်ရဲဘက်တွေအများကြီးပါအဲကျွန်တော်တို့ထောင်ကျသွားတဲ့အချိန်မှာတော်လိုင်းကြီးပြတ်စီးပြီးတော်လိုင်းကြီးနောက်နေပြီဆိုတာလဲကျွန်တော်တို့တွက်ဆမိတယ်နော်အဲ့တော့ကျွန်တော်တို့ကအခုလက်ရှိဘာပြောချင်တာလဲဆိုတော့တိတ်ရေးကြီးတဲ့အချိန်ရောက်လာပြီဗျအခုစကိုင်းဖိုရန်နဲ့ပတ်သက်ပြီးကိုစိုးဝင်းရွှေတို့လုံနေတဲ့ပုံမှာလဲကျွန်တော်တို့ကအနောက်ကအားလုံးထောက်ခံထားတယ်အဲကျွန်တော်တို့အဲ့ဒီမှာလဲကျွန်တော်တို့တပ်ပေါင်းစုတွေမှာလဲကျွန်တော်တို့ရဲ့ရဲဘော်ရဲဘက်တွေအများကြီးပါတယ်ကျွန်တော်တို့ရဲ့မိဘမဟာမိတ်ကျွန်တော်တို့တင်တန်းစင်းတဲ့ရဲဘော်တွေလည်းပါတယ်ကျွန်တော်တို့ဘာကိုပြောချင်တာလဲဆိုတော့ဒီ2025ဒီ April ပထမအပတ်ဒီကျွန်တော်တို့တိုင်းသားတွေအတွက်အဆုံးဖြတ်ကျွန်တော်ဒီ2025 April ပထမအပတ်မှာတိုင်းရင်းသားတွေအဆုံးဖြတ်ဖြစ်တဲ့အတွက်ကျွန်တော်တို့ရဲ့စီးရေးအချိန်ဒီကျွန်တော်ပြောခဲ့သလိုဒီ2024နဲ့25မှာအတိုင်းအတာတစ်ခုကိုကျွန်တော်တို့တိုက်ခတ်ချိန်ထားတယ်လိုအပ်တဲ့အခမ်းအနားတစ်ခုကိုကျွန်တော်ရောက်လိုက်မယ်ကျွန်တော်တို့စိုးရိမ်တာအညာဒေသအတွက်စိုးရိမ်ပါတယ်ဆိုတဲ့ဟာကကျွန်တော်အကောင်းပြောခဲ့တာမဟုတ်ပါဘူးအဲ့တော့ကျွန်တော်တို့အညာဒေသရဲ့မဟာဗျူဟာကိုကျွန်တော်တို့ဖောက်နေပါတယ်အဲကြိုးလဲကြိုးစားနေကြပါတယ်အမတန်လဲအားကောင်းလာပါပြီအဲ့တော့ကျွန်တော်တို့အဓိကရှင်းရမယ့်ပြဿနာကကျွန်တော်တို့ MOD UNG နဲ့ပတ်သက်ပြီးတော့အဲ UNG ဆိုရည်ပွေလာပြီးတဲ့အချိန်မှာဌာနကြီး18ဌာနနဲ့အလုပ်လုပ်တယ်ဝန်ကြီးဌာနပေါင်းဒါနဲ့ဘာဆောက်လုံးမှမဖြစ်လာတဲ့အချိန်ဒီမှာကျွန်တော်တို့ကပြောရတယ်စကားကြီးအများကြီးပြောရတယ်ပညာရေးကျန်းမာရေးနဲ့ပတ်သက်ပြီးတော့ရန်သူရဲ့ထိုးစစ်အဲမှာသူတို့ကပဲထိုးကြွေးတာလားဒါမှမဟုတ်သူတို့ကပဲဟိုဘယ်လိုပြောမလဲအဲလိုတဲ့ခီးမရောက်ခင်တဲ့အချိန်မှာဘိုးကြောင့်စမ်းပြောသလိုပေါ့ဗျာအဲဟိုဟိုအောင်ပွဲမရသေးဘူးတက်မကြီးထောင်နေဆိုတော့ဗမာဆောက်ကျင်နဲ့လှုပ်တဲ့ခါကျတော့ဘယ်ရာမှမအောင်မြင်ဘူးအဲ့တော့ကျွန်တော်တို့ဒေသကိုရောက်လာတဲ့ local PD တွေမနေ့ကဆိုရှင်ဒါလာပိုင်းမဲ့ရှိသေးပါလေဒါသူတို့ရောက်တာเนาะလာတော့မတလားနှစ်လားမရှိသေးဘူးစစ်တိုက်ချင်းနဲ့စစ်တိုက်ချင်းနဲ့ပြောရတယ်ပြီးတော့အဲတငယ်ချင်းရင်းရတဲ့ဖြစ်တာတကြောင်ပေါ့ဗျာဒါမှလည်းကျွန်တော်တို့ကတော့ကူညီပေးတယ်လိုအပ်တဲ့ဟိုဘောနော်အဲရှိတဲ့ထောက်ပံ့မှုတွေเนาะလူကြီးတွေပြောပြီးတော့လက်လက်ခဲရန်တွေပါထောက်ပံ့ပြီးတော့သူတို့ရှည်တန်းသွားမယ်ဆိုလို့ကျွန်တော်လှုပ်ပေးတိုင်းနေမြွှန်းချင်အောင်ကျွန်တော်တို့လက်ရှိပြောချင်တာကဗမာတွေရဲ့လိုအပ်တဲ့ဗမာပြည်နယ်ဗမာလူမျိုးဒေတာအမတန်လိုအပ်နေပြီကျွန်တော်တို့စိုးမိုးနယ်မြေတွေရှိပေမဲ့ထိန်းချုပ်နိုင်တဲ့အခြေအနေကိုမရှိသေးဘူးလူမျိုးနိုင်တဲ့အခြေအနေကိုမရှိသေးဘူး
ဒါကျွန်တော်တို့ကဒါအမီလိုင်းလဲနည်းနည်းကြရပြန်နော်နည်းနည်းလိုင်းနည်းကြအဲ့တော့ကျွန်တော်တို့ဒီမြေပြင်မှာစုံမုန်းနိုင်မှုအခြေအနေမရှိတဲ့ခါကြတော့ကျွန်တော်တို့ကကျွန်တော်တို့တိုင်းသားဒေသတွေလွတ်မြောက်သွားရင်တော့မှမရောက်နိုင်အနေနဲ့ဗမာပြည်နဲ့ဖွဲ့စည်းဖို့ဗမာလွတ်မြောက်ဒေသတွေဖြစ်လာဖို့အတွက်အမှန်တန်စိုးရိမ်နေတယ်အတူတူတော့တိုင်းသားတွေကိုရသလောက်သူလုံမယ်အဲတွေးလို့မျိုးမျိုးဆမ်း
ဒီကာကွယ်ဥပဒေနဲ့ပတ်သက်ပြီးတော့တပ်ဆိုင်ရာစခန်းဆုတ်ခွာတဲ့လူတွေလက်နဲ့ချတဲ့လူတွေကိုကျွန်တော်တို့ပြန်အပ်တဲ့ခါကျတော့တိုင်းသားတွေတိုင်းမပြန်အပ်တဲ့ခါကျတော့တချို့ကကျတော့အမြင်မျိုးပြေးကြတယ်ပေါ့သူတို့ကထိပ်ပိုင်းကောင်းဆောင်များဟုတော့အရေးယူဆောင်ရွက်တယ်စစ်တပ်ကအောက်ခြေမှာရှိတဲ့ရဲဘော်တွေကိုကျတော့အဲမြောက်ပေးတယ်အဲပြီးရင်လက်နဲ့တပ်ဆင်ပြီးပြန်တဲ့ဒေသတွေ
sit tadi. Adik yang hari jenuh bermain dua mila. Ado jenuh tanya nari dari ma. Sana apa dulu bo? Oh, jenuh di daro jenuh mati bu. Jenuh di daga ro. Di jenuh lesi tawmain o kian yoga. Tawmain o kian yoga ro. Xin xin li be. Xada lau ku me. Tanya de lau. Jenuh dayu me. Dulu itu dia lumia tuan nama, Thailand lau, bambu me, Thailand lau, dayu me, air sini ulo si je, jenaruh lagi luau mari, luau di takhu di si je tuan mulu, jenaruh baga le cincin ni ada, mai si bar, pasal nai ngai matan si me ne, jenaruh tuan ini amian lulu mian bau, pasal tuan ini dor cima, jenaruh bermari kurai ngah, kuye, josi wa jala kuye, oh kongsau mugu, nama le deh. Di luar bermah nido, cara tu mungkin ni dia tanya nak di dalam ni, tanya nak ngatu di siapa ni, dah lecun tu dia, dah mian lecun tu lima sunu je dia, aku mah aku cendih anak dia mesti sunu, soalnya tu anugerah BH lalu dia apa risi, dah tanya nak ngatu di, dah tanya nak ni mana, alu lumiu risi, mewji di mana ni dia, mewbiar di mana ni dia, tanya nak dia, dah mana ni ada jauh dari suami mana, cun lalu je ni mah ha, ngalu tanya nak dia langsung lumiu bu, yang ini dia. แต่ยังนั่นลุงยาวมาประมาณนี้ตัวจุนรู้เส้นอะไรไหมไอ้รูปประมาณนี้อะไรแต่ยังนั่นได้ในใจไหมกูยังลุงยาวดีด้าวช่วยเท่านั้นจูใจยังไหมดีใจมาได้ตลอดยาเลยยาตลอดได้ตลอดยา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 ตลอด
ကျွန်တော်တို့ကဒီအေဘယ်ပထမအပတ်မှာကျွန်တော်တို့တိုင်းနာဒေသအချို့တကွာကထူးစစ်စင်ရေးလက်ရှိတယ်သလိုမဟာဗျူဟာစစ်စင်ရေးလက်ရှိပါတယ်အဲ့တော့ကျွန်တော်တို့ပြည်သူတွေအနေနဲ့ကဘာကိုစဉ်းစားတာကမလဲဆိုတော့ကျွန်တော်တို့စကိုင်းဒီတပောင်းစုကြီးပေါ်ပေါက်လာတဲ့ချိန်စကိုင်းဖိုရန်ကြီးဖြစ်ပေါ်လာတဲ့ချိန်ကျွန်တော်တို့ကအားပေးထောက်ခံရမယ်အဲ့တော့ဒီပါကပါပါလာပါပါပါတွေကအခုမရောက်နိုင်စကားခ
พม่าบ้านเป็นป้าวซีสูบีโร่แต่ยังได้อยู่ในเชิงบูด้วยปีนี้คนนั้นกูแต่งคนนั้นกูจันรู้เส้นสายเชิงเชิงบูรู้เลยไอ้ที่ก็เมื่อสนานเนี่ยรู้ยี่สิ่งนี้กูแต่ก็เส้นสุดอ่ะก้องก้าวดำมองเนาะเขมีอะไรดีแต่ข้ามาเชยมาจันรู้ดีก็เจ้าที่อะไรสิบีโร่นี่อะไรเจ้าเนี่ยอะไรเชยมารู้เลยจ้าเนี่ยกูรู้ว่าสิ่งที่ได้ไปเลยสุดเมื่อสนานเขียนอยู่ว่า เฟรดบีรังสุสเนกุโรท้าวขมาร์เลยดามินะไดนาดีดาเลยไดนาปีดูรีบลาวท้าวขันเลยสูเร่สนิทคู่ละเลยไหมอเมริกันเจ้าบุกงานเนี่ยเซลสัวเอ็คเมียร์โรดาวูนายงัยธรรมารโรมีอเมียร์นายงัยซาบาร์จิติจาร์เลยมาดีเจียงสามวีปีดูรูน้าวยองปีดูรูตบบ่าวมุชิมยาจาวอะไรก็อเมริกันมาจันโรปีรังสุสเนกุตัวบูด้วยเอ็คเกะอัตตาสิทคู่เชิดเลยจันโรดายนาดีดาเลยมาเทเรงโอดาติดิจจาเนียนยาลากรอ โอ้ดาที่ที่จะจะมีเนี่ยละก็รอคายรอคายนี่ก็รอจันรู้ชิ้นชิ้นเล็กๆมีอะไรรอคายเนี่ยมีด้ายเสียดเป็นท่านเนี่ยไอ้พี่รอบาดาเรียกันใช่เนี่ยไอ้ตัวเย่ลุ่มยาวขึ้นตัวกูนี่นี่ละละขันซ่าเลยทุกข้าวุ้ยตนาเรียกูขันยูเจ็บเพียบยาวเลยเดี๋ยวจะขันยาขันซ่าเลยทุกข้าดูขันยูเจ็บเพียบยาวเลยงั้นลุ่มยาวมาอย่างไม่สุดเลยดูอีกคนเนี่ยเสียใจเลยดมรู้เอาไม่เนี่ยพี่รอจะขันดีจูดียาจังดียาเนี่ยบัดดาพี่รอ ตัวจูดียาอยากชิบูด้วยนอกจากนี้จังดียาพี่บอกว่าท้าวบังปีดาเลยแต่ยังได้ลุ่มยาวขึ้นตัวกูนี่นี่ละละขันซ่าเลยทุกข้าวุ้ยตนาเรียกู
เออนี่น้องเลี้ยวตัวรู้ไม่เหมือนกูเออตัวรู้กูแล้วแบบบิดอ่ะมาบิวันนี้บิวอ่ะช้ามาบิดเลยเสกของเราเลี้ยวตัวรู้ไม่เหมือนกูอีหลับไปเลยส่วนไม่ยอมเล่นกองกองดีไม่ยอมเล่นกองกองดีเจ้าหนูรู้เลยอ่ะเดี๋ยวช่วยอย่าเดี๋ยวช้าไม่ไปเอาสุดละก็ยันดูตัวที่เป็นแม่ยันดูตัวที่เป็นไหนเนี่ยสุดละหามอยู่ที่มาเจ้าลูกตาเลยเจ้าหนูรู้ว่าเต็มไม่เปล่าละ ไอ้รู้สักไงกี่สานะพัฒนาบิดอ่ะมันจะเก่งกองเทพบุรีสิ่งตัวรู้จันโอรสที่เอเวอร์มาบ้ามาจันโอรสไลน์ยาจิมาเลยยามไอ้รู้ไม่รู้อ่ะจันโอรสสก้าวเปียกเปียกไหมไอ้รู้บาเปียกเลยจันโอรสนั่นเอาเชื่อพวยจีบมุ่งเชี่ยงอู่เลยก้าจันโอรสด้วยจูมิชิเซอูที่นั่นเอาเชื่อพวยจีบมุ่งเชี่ยงอันนั้นแต่ยามมุ่งเจ้าจันโอรสตั้งนายงั้นลงส่งดูข่าวได้เพี้ยเลยไอ้รู้นั่นเอาเชื่อพวยจีบมุ่งเชี่ยงอู่เลยกูต้องรู้ไม่ยากบุจันโอร
UG ကနေ CRPX ကနေပြီးတော့ကျော်သမားမှွေလာတဲ့ NUCC နဲ့ NUCC နောက်တစ်ခုပေါ်လာလို့ရှိရင်တော့ဇားတွေအများကြီးပြောရမယ်အဲ့တော့မျိုးသားညီညွတ်ရေးအစိုးရဖြစ်ဖို့အတွက်ဆိုလို့ချင်းကျွန်တော်တို့မှာဖွဲ့စည်းပုံရှိဖို့လိုတယ်တိုင်းရင်းသားတွေဦးဆောင်ဖို့လိုတယ်အဓိကတိုင်းရင်းသားတွေဦးဆောင်မှာအဲ့တော့ကျွန်တော်တို့အဓိကပြောချင်တာတချို့စိုးရိမ်နေတဲ့တိုင်းရင်းသားဒေသမှာရှိတဲ့ PJ တွေမောင်းထုတ်ခံရမယ်လို့အဲတိုင်းရင်းသားဒေသတွေကနေပြီးတော့အဲဟိုမြန်မာလူခဲပြစ်လောက်မှာဆိုတဲ့ဟာကတော့ကျွန်တော်တို့ MOD NUG လက်အောက်က PDF တွေတော့ဖြစ်ကောင်းဖြစ်နိုင်မယ်ကျွန်တော်တို့တခြားသော local PDF နဲ့ NUG MOD အောက်ကမနေဘဲနဲ့ data ring PDF တွေရဲ့တခြားသောကျွန်တော်တို့ဒီတိုင်းသားတွေရဲ့လက်တွဲခေါ်မှုတွေမှာတော့တိုင်းသားကောင်းဆောင်ပိုင်းတွေကတော့ဒါရှင်းရှင်းလင်းလင်းပြောတာရှိပါတယ်အနာဂတ်မှာဥဆောင်မှာမင်းတို့လူငယ်တွေဖြစ်တယ်အဲ့တော့အနာဂတ်ကိုဥဆောင်မယ်ဆိုစိတ်ရှိဖို့လိုတယ်အနာဂတ်ကိုဥဆောင်ဖို့ဆိုရင်အသိအမြင်တွေကျွန်တော်ရှိဖို့လိုတယ်ကျွန်တော်တို့အဲ EAO EAO နဲ့မြန်မာမှာမဟုတ်ဘူးကျွန်တော်တို့အညာဒေသမှာရှိတဲ့ PDF တွေဒီလေငါတို့ကံကြမ္မာကိုငါတို့ဘယ်လိုဖန်တီးကြမလဲဆိုတာတအရေးကြီးတယ်ငါတို့ကိုယ်တိုင်တင်ရင်2008ပွဲစည်းပုံအခြေခံဥပဒေကိုထောက်ခံခဲ့သလိုဖြစ်ခဲ့တဲ့ရွေးကောက်ပွဲရလဒ်ကိုယနေ့အချိန်ထိတောင်းတနေသမျှကာလပတ်လုံးငါတို့တွေစစ်ကြုံပွားရောက်နေမှာပဲအဲ့တော့ရွေးကောက်ပွဲဆိုတာကစစ်ဥပဒေတစ်ခုဖြစ်တဲ့စစ်အာဏာရှင်ဦးတန်းချွေလက်ထက်ကတရုတ်ပြည်ရဲ့ခွင့်ပြုချက်နဲ့တရုတ်ပြည်ရဲ့ထောက်ခံမှုနဲ့အိန္ဒိယရဲ့အားပေးမှုနဲ့အတူအဲ့တော့ဆွမ်းနာပြောသလိုပေါ့ဗျာအဲ့ဒီတော့အဲ့ဒီ2008ပွဲစည်းပုံအခြေခံဥပဒေကြီး section နဲ့ဆွဲပြီးတော့ပေါ်ပေါက်လာတဲ့ဟာဖြစ်တယ်အဲ့တော့အဲ့ဒီ2008ပွဲစည်းပုံအခြေခံဥပဒေကြီးရဲ့အာဏာတက်ရောက်မှုဒီအချိန်မရွေးအာဏာသိမ်းနိုင်တယ်ဆိုတော့ကာလုံ17ဦးဥပဒေမှာသာလဲစစ်တပ်ကနေပြီးတော့6နေရာနေရာရတာတယ်စစ်တပ်ကသဘောတူမှသာလဲပွဲစည်းပုံအခြေခံဥပဒေရတော့လကောင်းအမျိုးသားလုံခြုံရေးနဲ့ကာကွယ်ရေးရတော့လကောင်းအရေးပေါ်အခြေအနေပြဋ္ဌာန်းချက်ရတော့လကောင်းစစ်တပ်ကခွင့်ပြုမှသာလဲဘယ်ဆိုရတက်လက်မှတ်ထိုးထောက်ခံမှစစ်တပ်သဘောတူမှလုပ်လို့ရတယ်ဆိုတဲ့ဥပဒေပါဒါကိုကျွန်တော်တို့ပြည်သူတွေကဥပဒေနားမလဲတဲ့ခါကျတော့အဲတချို့ဥပဒေပညာရှင်တွေတော့ရှင်းပြတယ်စစ်တပ်ကအာဏာသိမ်းဘာကြောင့်အာဏာသိမ်းမလဲအစိုးရတရက်ဒီစစ်တပ်အာဏာသိမ်းမှတည်တဲ့ဥပဒေကိုကင်ဆယ်ပြီးတော့အစိုးရဖြစ်ပေါ်လာတယ်ပြည်သူတွေကိုအာဏာလိုပြည်သူတွေကိုငှက်ကွက်ဘယ်အစိုးရတက်ကျွန်တော်အများတန်းပြောခဲ့တယ်ဘယ်အစိုးရတက်နေဝင်လက်ထက်ကစပြီးယနေ့အချိန်ကြီးကျွန်တော်တို့ခစ်ခွန်ခစ်ကိုဖျက်ခဲ့ပြီးပြီနော်ခစ်ခွန်ခစ်ကိုဖျက်ခဲ့ပြီးတဲ့အချိန်မှာကျွန်တော်တို့စဉ်းစားဖို့လိုပြီနော်ကျွန်တော်တို့ခစ်သမိုင်းတွေမသိကြဘူးအရင်တော့ပွင့်လင်းမြင်သာမှုမရှိဘူးအဲဒီလိုအင်တာနက်တွေမပေါ်သေးတဲ့အခါကျတော့နော်အဲကျွန်တော်တို့ဘာမှကိုမသိခဲ့ရဘူးသမိုင်းကြောင်းတွေကျွန်တော်တို့မေ့နေခဲ့ရတယ်ယနေ့သမိုင်းဒီကျွန်တော်တို့ပြည်သူလူထုတွေအင်တာနက်တွေပေါ်လာတယ်လူမှုကွန်ရက်တွေပေါ်လာတယ်စကားတွေမျိုးမျိုးပြောကြတယ်တချို့သောလူတွေပြောတဲ့စကားတွေကျွန်တော်တို့တွေ့တယ်အဲကျွန်တော်တို့စဉ်းစားတယ်ကျွန်တော်တို့ကပြောချင်တာကကျွန်တော်တို့အစိုးရတရက်ဆိုတဲ့နေရာမှာဘလို့အစိုးရမျိုးလဲအဲ့တော့ဆွမ်းတော့ဆိုးရည်နေတဲ့တိုင်းသား EAO EAO နဲ့မြန်မာဆိုးရည်နေတဲ့ PDF တွေအနေနဲ့လဲကိုယ်ကံကြမ္မာကိုကိုဖန်တီးဖို့ဆိုရင်ဟန်ချက်ညီညီလက်တွဲညီဖို့လိုတယ်ကျွန်တော်ရည်မှန်းချက်မပြောက်ဖို့လိုတယ်ကျွန်တော်ခံယူချက်မှန်ကန်ဖို့လိုတယ်เนาะအဲ့တော့လက်နက်မရှိလို့တို့ရိတ်ခါမရှိလို့တို့ဆိုတာတော့မဖြစ်စေရဘူးအတက်နိုင်ဆုံးအကောင်းဆုံးတော့ကျွန်တော်တို့ကစူးစမ်းပေးမယ်အတက်နိုင်ဆုံးတော့ကျွန်တော်တို့လုပ်ပေးတယ်အတက်နိုင်ဆုံးကျွန်တော်တို့ဖြည့်ဆည်းပေးတယ်เนาะကျွန်တော်တို့လူကြီးတွေနဲ့တွေ့တဲ့လူတို့ကျွန်တော်တို့ပေးတွေ့တယ်အဲကျွန်တော်ခရိုင်ဆင့်မြို့နယ်ဆင့်အစသာပဲပေါ့နော်သူ့ရဲ့အရေးချင်းပုံမူတည်ပြီးတော့ကျွန်တော်တို့အကျိုးတရားအကြောင်းတရားတွေနဲ့ကျွန်တော်ဆက်ဆက်ပြီးတော့အနောက်ကွယ်ကနေအားပေးထောက်ခံတာတွေရှိပါတယ်အဲ့တော့တချို့ကမေးကြတယ်မင်းတို့ကဘာလို့စစ်မတိုက်ပဲလေဖန်းတန်းစီနေလဲဆိုတော့ငါတို့တကယ်စစ်တိုက်ရင်ပြည်သူလူထုကိုဒီလိုပြောနိုင်မှာတော့မဟုတ်ပါဘူးအဲအရေးကြီးတဲ့အချိန်မရောက်သေးတဲ့အတွက်ဘာမှမလုပ်သေးတာစားတွေတည်ချင်တော့အချိန်မရွေးစစ်သေးတာတစ်ခုရွေးလိုက်စစ်ကြောင်းဖွဲလိုက်လူစုလိုက်မင်းတို့လူ20ဆိုရင်ငါ10ယောက်နဲ့တိုက်ပြမယ်။မင်းတို့လူ50ဆိုရင်ငါ15ယောက်နဲ့ပဲတိုက်ပြမယ်။စစ်ဆိုတာတိုက်တတ်ဖို့ပဲလိုတယ်။သွေးရှိဖို့လည်းလိုတယ်။သ
对媳妇嘛，带带人，对咱那嘟嘟呗。对媳妇比我拿么来，背上来伢子呢，不怕的光娃子呢，嘟嘟呗。是康上说的，明天表哥的阿东龙拿来呀嘛，撇得喽。是嘛？比我李来人那不打比着，是不是三亚？金卫、尼兰、那对楼上那的，以前是些，以前西部说的，个人家对种媳妇路的，阿青靠拿来呀的。 ไอ้เราตัดยาหมูจ้าไปพี่ๆสรุปว่าหมูจ้าไปพี่ๆดีดร้องจ้าเลยก็แต่เราเนี่ยสังอาสัตย์เห็นบ้านละสังบ้านมาตัวอาณาตยาหมูกงด้วยแบบนี้ไอ้เราไอ้เราเนี่ยสังอากงเนี่ยที่เราจันทร์รูปจิตุรีที่เขามีสาวไปบ้านอาณาญาลูกเราโกเซเลลูกพี่เอ็งสาวหัวพี่ใหญ่ไหมจันทร์รูปว่าเช่นเช่นเลยจันทร์รูปว่าเช่นเลยสวยอะสุดาอาณาญาลูกเราโกเซเลลูกพี่เอ็งเช่นน้ำมันนี่เนี่ย เนาะเช่นเราไม่ได้สาวเราดีเนี่ยเราเนี่ยนะพามันมาทุบไม่เอาอะไรเพิกคอเลยไปตัวจริงจ้าละอู้ไม่เอาอะไรงาปีที่อดีตเนี่ยอีอู้อีอู้เลยเพิกคอไปเลยนั่งเงี้ยพี่เส้นจ้าบูสุดเลยเนี่ยมาเส้นจ้าบูดูเลยเส้นจ้าบูดูเลยแต่ชัวโอ้บ้ากับบารุบ้าละบารุบ้าบารุบ้าบารุแต่ชัวชัวตัวเบี้ยวละบ้าอารมณ์มันสูดละบ้าอันยาดีตามาสิเจ้าชัวสีบารุไปบีดอเส้นจ้าเนี่ยก่อนเลยมีอายุเลยไอ้ที่ก่อนเลยยาพามาไปเจียมาพี่นายอู้เบี้ยว
ရှင်ရှုံးမဲမဲတက်တယ်။ကိုရှုံးပြီဆိုရင်ရန်သူနဲ့လည်းပေါင်းသလိုကောက်ကြည့်ဖို့လည်းဝင်မလေးဘူး။အဲ့တော့ဘာဖြစ်လဲဆိုတော့အဲဂလုံဦးစောဒီကျွန်တော်တို့အင်္ဂလိပ်မင်းလက်ထက်ကဆရာဆန်တော်လန်ရေးတဲ့ပုံမှာအဲတောင်တူလက်သမားတွေဘက်ကမမမမရက်တီခဲ့တယ်။အဲတကယ်နိုင်ငံရေးကိုထဲထဲဝုံလောက်ခဲ့တယ်။တမိုင်းကောင်းတွေရှိခဲ့တယ်။အဲ့တော့သူတို့ဒီတော်လန်ရေးကာလာကြီးပြီးတော့ဖက်စစ်ကိုတိုက်ဖြတ်ပြီးတဲ့အချိန်မှာဘိုးကျော်ဆန်းကအဲနေချက်အင်္ဂလိပ်ဘက်ကိုအရန်ရိုင်တဲ့အခါကျတော့ဥနုဒီအဲဟိုအနောက်ကွယ်ကနေပြီးတော့သူကတော့ဒါကစားရတာပေါ့ဗျာဒါကျွန်တော်တို့တိတ်မပြောချင်ဘူးချို့ရတယ်နော်အဲ့တော့ဂလုံးစောကဘာအောင်မြင်လဲဆိုတော့အောင်ဆန်းကိုထားရင်ဖက်စစ်လိုပဲလာမှာပဲအောင်ဆန်းကိုထားလို့ရှိရင်နေချက်လိုပဲလာမှာပဲဆိုတဲ့အတွေးခေါ်တွေနဲ့သူတို့ကဝင်သွားတာအဲ့တော့အောင်ဆန်းကိုထားရင်ဗမာပြည်ကရှုံ့မှာပဲဆိုတော့အဲဂလုံးဥစောကတော့ဟိုတမိုင်းတရေခံဖြစ်သွားတာပေါ့ဒါပေမဲ့ဂလုံးဥစောကဒီကောင်းမလားဆိုတော့လည်းမဟုတ်ပြန်ဘူး तू ကောင်းခဲ့တဲ့တမိုင်းဒီမှာ तू ကမေ့ပြီးတော့ तू ကနေရာလိုချင်အာဏာလိုချင်တဲ့အခါကျတော့နိုင်ငံရေးတမားတိုင်းကိုအကောင်းမမြင်တော့ဘူးအဲ့လိုပဲ CRP MUG MOD တဲ့မှာရှိတဲ့လူတော်တော်များများပေါ့တချို့တချို့တွေတော်တယ်တချို့တချို့တွေတတ်တယ်ဒါပေမဲ့အသံမထွက်ရဲဘူးမလုံရဲကြဘူးသူတို့ကအုပ်လိုက်ကြီးဝိုင်းပြီးကြတာအခုတော့လူတော်ကိုယ်စားလှယ်တွေအချင်းချင်းခြားကြပြီခင်ဗျားတို့ကိုရီချင်းကိုပေါ်ထုတ်တော့တမိုင်းရေးနေတာတမိုင်းရေးနေတာတမိုင်းတော့ရိုးရိုးတန်းတမိုင်းပုံတော့လူလူတမိုင်းလူလူတမိုင်းကိုရေးမယ်ဆိုရင်လူလူဘက်ကရက်ဖို့လိုတယ်လူလူဘက်ကနေရှိဖို့လိုတယ်ခင်ဗျားတို့ကိုယ်တိုင်လည်းအဲဘယ်သူကောင်းတယ်မကောင်းဘူးဘယ်သူမှားတယ်မှန်ဘူးဆိုတာသိနေကြတယ်ဣဒါဆိုရင်ချပြလိုက်ကျွန်တော်တို့တမိုင်းသိရေးတဲ့နေရာမှာကျွန်တော်တို့ကတော့ရှင်းရှင်းလေးအခုတိုင်းသားဒေသမှာကျွန်တော်တို့အုပ်ချုပ်ရေးပိုင်းမှာအဲနောက်ကနောက်ကနေပြီးတော့စီမံခန့်ခွဲရေးပိုင်းမှာကျွန်တော်မျိုးနယ်လိုက်သတ်မှတ်ထားတာရှိပါတယ်အဲကျွန်တော်တို့ဝိုင်းကူပေးမယ်နှစ်နှစ်ပြီးရင်ကျွန်တော်နားလာကျွန်တော်လူငယ်တွေနေရာပေးမယ်အဲကင်ရင်ထဲမှာလည်းပညာတတ်တွေတကယ်ကိုအတွေးခေါ်ကောင်းတဲ့လူတွေအများကြီးပါတို့ပေမဲ့နိုင်ငံရေးရဖြတ်သန်းမှုမှာအတွေးကြုံမရှိသေးတဲ့အတွက်မို့လို့တို့မှာတချို့နေရာတွေမှာလူငယ်တွေပိုင်းမှာအရန်လိုအပ်နေတာရှိတယ်နိုင်ငံရေးရဒီအတွက်ကျွန်တော်တို့ကတိုင်းရင်းသားဒေသတွေလွတ်မြောက်ဖို့အရန်ရေးကြည့်တယ်တိုင်းရင်းသားတွေကဘတော်မှဗမာပေါ်မှာမယုံမှာပါဘူးဆိုတာကိုကျွန်တော်တို့အနေနဲ့နားလဲတယ်တချို့တချို့တော့စိုးရိမ်တဲ့အပေါ်မှာ NUG MOD အောက်ကရှိတဲ့အဲသူတို့ကတော့ NUG MOD မှ NUG MOD ဆိုတဲ့ကောင်တွေလည်းရှိသလို MUG MOD အောက်မှာနေပြီးတော့ PDF တွေဖြစ်ပြီးတော့အဲ NUG ကိုမကြိုက်တဲ့လူတွေအများကြီးပဲဘာလို့ဆိုခွဲခြားဆက်ဆံရတာတွေကအများကြီးရှိတယ်ကျွန်တော်တို့မပြောချင်ဘူးတချို့ကလည်းအသေးအစချီးအစပြောမယ်ဆိုနေတိုင်းပြောလို့ရတယ်အပြစ်ပြောမယ်ဆိုလို့ရှိရင်ပြောလို့ဆုံးမှာမဟုတ်ဘူးတေးတဲ့ဒီတဲ့ကောင်တွေပြောလို့ဆုံးမှာဘာလို့နိုင်ငံရေးသမားဆိုတာကအကျင့်ကောင်းတဲ့နိုင်ငံရေးသမားဘာမှပြောကြရမလို့ဒါပေမဲ့အားရမှုတော့မရှိဘူးဒါပေမဲ့ तू ကအရှိန်ယူတယ်အဲထိုးရင်တစ်ချက်တည်းထိုးတယ်ပေါ့အဲဒါပေမဲ့လူလေနိုင်ငံရေးသမားတွေကြတော့အဲပြောကြရတယ်အများကြီးပဲစောက်ပြစ်တွေလည်းအများကြီးပဲအကျိုးစီးပွားကိုရှာတယ်ဒါတွေကသူတို့အုပ်လိုက်ကြီးလုပ်ခဲ့တဲ့ဒီ NLD ပါတီကိုဖျက်ဆီးခဲ့တဲ့အဲ2012ဇန်နဝါရီရွေးကောက်ပွဲဝင်ပြီးတဲ့အချိန်မှာအဲ48နေရာတော်တော်ပြတ်ပြတ်တက်တက်နိုင်သွားတော့သူတို့ကအကျိုးရလက်ကိုမြင်လာတယ်အကြမ်းခံရေးကကောင်းနေတာလဲတော်တော်များများတခြားသောပါတီတွေရပါတယ် LND ကိုအားပေးလာတာဒီတော်လိုင်းရဲ့အစမှလည်းကြံ့ခိုင်ရေးဘာညာပါတီမခြားလူမျိုးမခြားဘာသာမခြားအဖွဲ့အစည်းမခြားပဲနဲ့တော်လိုင်းရဲ့ရုံရင်ကြီးကြီးအားပေးတာဟာအကုန်လုံးအားပေးတာနော်ကြံ့ခိုင်ရေးကလည်းအားပေးတယ်စစ်တပ်ဘက်ကလည်းအားပေးတယ်စစ်တပ်ဘက်မှာရှိနေတဲ့လူတွေပေါ့အားပေးတယ်အ
ไอ้เราจันโรว่าดีตอนไหนบาปลูกจ่ายบีบาปลูกน่าวในจังจ่ายบีโดจันโรว่าเนี่ยหนุ่ยดอนหลังยีโดขนาดเราเพียวเลยตอนหลังยีพอบาปลูกดูดีอายุจีเมื่อไรส่วนอู้สาวเนี่ยดูดีอาตัวมันจะมูดีอาเนี่ยมูดีช่วยเจดีลูกเจดีมีอะไรไปเลยไอ้เราโจซีบอกจีเดียดูดีอ่ะเราไม่ก้าวในหลังตัวมาเลยเนาะแต่ส่วนว่าไม่ใช่เรื่องปูเลยลูกเปียกยาจิ้มพีเดไอ้เราประมาณยังยังยีจีเดเนาะไอ้เราที่สกายฟูรังกิซากาโรปูลาเลยไหมเนาะสกายฟูรังกิซากาโรป
เออ VSC ปฐุมมาไม่ท่องยาตะเนี่ยใต้ใต้ไหนน่ะเรายาအဲ့ဒါကတော့စနေကြအောင်ဆိုစင်းအဲ့ဒါတော့ဆောင်းလာပြောရတာ ABS ကြီးကညီကိုတယောက်ပေါ့နော်အဲပြောချင်တာဗာလဲဆိုတော့ကျွန်တော်တို့တိုင်းရင်းသားတွေအားလုံးဒီဒီဗမာနိုင်ငံရေးသမားတွေရဲ့စောက်ကျင့်တော်များများကိုသိတဲ့အတွက်မြောက်ပိုင်းကလည်းလက်မခံဘူးအဲ MNDA ဗာဖြစ်တယ်ညာဖြစ်တယ်သွားမပြောနဲ့ဗျ MNDA မှာတဘာဝတယံဇာတာထွက်တဲ့နေရာတနေရာမှမရှိဘူး MNDA မှာတဘာဝတယံဇာတာထွက်တဲ့နေရာတနေရာမှမရှိဘူးဟုတ်တယ်ညကျော်ပြောခဲ့ပြီယူနီယံကျော်ရှိတယ်အောက်မှာဒါပဲတတန်းလူတယ်အဲမီဆုံတငွေလို့ခေါ်တဲ့အဲဟိုသာမော်လီကျူဟိုပေါ့နော်ဒီဒီလောင်စာကြီးထုတ်လို့ရတဲ့ဟာအဆင့်ကြီးပဲရှိတယ်အမှုယူတော့တီးကိုအဆင့်မရှိသေးဘူးအဲ့တော့တန်ရဇာနာမရှိရင်ဘာလုပ်မလဲဓမြတိုက်ရမလားကျွန်တော်တို့ကဓမြတိုက်ရမလားမွေးစေဝါရောင်းတင်ရောင်းရမယ်မွေးစေဝါရောင်းတင်ရောင်းရမယ်မာဖီးယားကိုင်းထောင်တင်ထောင်ရမယ်ငွေလိန်ကိုင်းထားတင်ထားရမယ်ဒါကသူ့ရဲ့ကိုယ်ပိုင်ယက်တီချက်အတွက်သူလိုအပ်လို့ထောင်လို့ရလို့တာဒါပေမဲ့သူ့ရဲ့အကျိုးစီးပွားတွေသူတို့ရွှေစင်မျိုးဆက်ချမ်းသာအောင်မလုပ်သွားဘူးသူ့ဒေသသူ့နေရာသူ့နယ်မြေကိုလွတ်မြောက်အောင်သူစူးစမ်းတယ်အဲ့ဒါတိုင်းရင်းသားအဖြစ်တော့ပြောလို့မရဘူးဒီအချိန်မှာတိုင်းရင်းသားအဖြစ်ပြောတဲ့ကောင်ကစောက်ယူတွေပဲကျွန်တော်တို့ကတော့တိုင်းရင်းသားအခုချင်းနေပြောတယ်ဘာလို့ပြောတယ်စောက်သုံးမကြလို့ပြောတာဒါပေမဲ့အခုသူတို့ချင်းနေစီးယုံတယ်လက်နဲ့နဲ့ရွှေရှင်လို့မရခင်ဗျားလူမတတ်နဲ့မင်းအောင်လည်းတတ်လိုက်ခင်ဗျားတို့ချင်းချင်းရတက်လိုက်ခင်ဗျားတို့ချင်းကအားရနေချင်းဆောက်ရှုပ်နေတဲ့ရှုပ်နေတဲ့ဟာတွေခင်ဗျားတို့ရှင်းမရှင်းကျွန်တော်ပြောမယ်ကျွန်တော်တို့တောက်လျှောက်ပြောမယ်ဝေးပန်းမယ်ခင်ဗျားတို့သူတို့ချင်းပြည်နယ်ကလည်းလက်တိုင်တာပဲအခုကချင်ပြည်နယ်မှာလည်းရှိတာပဲကချင်ပြည်နယ်မှာကျတော့လူမျိုးစုပြဿနာဒါပေမဲ့တိတ်ကြီးမာမာကြီးတော့မဟုတ်ဘူးဘာသာရေးဘက်ကိုရိမ့်နေတဲ့အတွက်ကျွန်တော်တို့ကရှောင်နေလူမျိုးစုကြားထဲမှာဘာသာရေးပါလိုက်အမျိုးသားရေးကအဆွန်းရောက်သွားတယ်လူမျိုးစုကြားမှာဘာသာရေးပါလာရင်မျိုးသားရေးအဆွန်းရောက်သွားတယ်အဲ့ဒါအခုဘာမဘာသာတို့ဘာတို့မျိုးချစ်တို့ဆိုတာဒါအဆွန်းရောက်နေတာသူတို့ဘာသာတရားနားလည်လို့မဟုတ်အဆွန်းရောက်သွားတာဘာသာတရားပေါ်ယုံကြည်ပြီးတော့ယုံကြည်မှုလွန်ကဲသွားပြီးတော့မျက်စိမှပြိပါလာလည်းမသိအမှုတုံပြိတုံလည်းနားမလဲဝိပဿနာလည်းမရှုတတ်အဲ့ဒီတော့အဲ့ကောင်တွေဘာဖြစ်သွားလဲတရားကြုံတော့တဏှာကြုံဖြစ်သွားတယ်တရားလွန်ရင်တဏှာကြုံဖြစ်တယ်အဲ့တော့စေတနာကြီးထားပါများတော့မျိုးသားရေးအဆွန်းရောက်သွားတာဒါပဲအဲ့တော့ပြောချင်တာဗာလဲဆိုတော့ချင်းပြည်နယ်ဒီသူတို့အခုနိုင်ငံရေးရစီးအောင်မယ်ကျွန်တော်ပြောတာချင်းပြည်နယ်ကိုပြန်ဖွဲ့လိုက်ကျွန်တော်တို့ကလာလာတာကရားပြည်နယ်ပြည်သူလူမျိုးရေးရာလာလာဖเนาะရှမ်းပြည်နယ်လူမျိုးပေါင်းစုံလူမျိုးရေးအဲ့လိုပြန်ဖွဲ့ရမှာသူတို့ကလူမျိုးစုပြဿနာရှိတဲ့အတွက်မလို့မဟာလူမျိုးကြီးဝါဒဆိုတာတိုင်းရင်းသားထဲမှာလည်းရှိတာပဲကျွန်တော်ဗမာမဟုတ်ဘူးတချို့ကပြောနေကြတာမဟာလူမျိုးကြီးဝါဒဆိုတော့တိုင်းရင်းသားထဲမှာလည်းရှိတယ်တိုင်းရင်းသားထဲမှာမဲမဲမှတ်တာအဲ့တော့ဆိုတော့ဆိုလိုချင်တာလေအဲ့ဒီပန်ဆယ်လို့ဆိုတာကလည်းတကယ်တမ်းပြောရင်ရွှေမန်းပွန်ဗျเนาะဒါရွှေမန်းနဲ့အင်းနေဝင်လို့အုပ်စုကအကျိုးစီးပွားတူတဲ့ခါကျတော့ကိုးကွယ်ခဲ့ကြတာဆိုတော့ဆိုလိုချင်တာမြန်မာနိုင်ငံမှာထောက်လန်းရေးနဲ့နှီးပညာပေါ့ပြည်သူဆက်ဆံရေးနဲ့စိတ်သက်စစင်ကျွန်တော်အများအားပြောခဲ့တယ်။ဘာလို့ဆိုတော့ကျွန်တော်တို့ရဲ့လူငအားတွေကျွန်တော်တို့တိုင်းပြည်ငအားများတယ်တိုင်းသားတွေမှာငအားများတယ်။အဲ့တော့ငအားဘာဖြစ်လဲဆိုဟုတ်လားလို့ဒုလောဒုလောဒုလောနဲ့တွားလိုက်တာရက်ကြာသွားတာအဲအဲ့တော့ရှမ်းပြည်ကြောင်းကိုတိတံပြောမှာကျွန်တော်ရှမ်းပြည်ကိုကျွန်တော်မဖုတ်သေးဘူးကျွန်တော်အချိန်ချင်းကြည့်နေနော် RCSS ဘက်ကရောဟို SSPB ကတော့ကောင်းသွားပြီ RCSS SSC ဘက်ကကျွန်တော်နည်းနည်းတချို့ဟာတွေကန့်လာတာရှိလို့ကျွန်တော်တိတ်မပြောသေးဘူးရှမ်းနေလဲသူ့ဘာသူလွတ်လုံနေဒါနဲ့ဆောတော့အိုင်းလို့ပါလို့ညာလို့ဆိုတော့ပြောချင်တာပါလဲဆိုတော့လေတီအန်လန်လေးဆိုတော့တောင်းပလောင်ကအရင်တော့အယမ်းနှိမ်ခါတယ်သူတို့ဒေတာမှာလက်ဖက်ပဲထွက်တယ်လက်ဖက်တစ်မျိုးပဲထွက်တယ်ရွှေလည်းမထွက်ဘူးဘာမှကြောက်လည်းမထွက်ဘူးဘာမှအောင်မထွက်ဘူးဗျာအဲ့လိုတီအန်လန်လေးနေခဲ့ရတာမွေးစေဝါလုံးပါပဲဒါတော့မပြောနဲ့ဘိန်ပေးဆိုင်မှာပဲဘာလို့ပတ်စံအကျိုးများများရှိတယ်လေမင်းတို့ဖမ်းခြင်းမင်းတို့ကလည်းဖမ်းမော်ရအောင်ကျွန်တော်တိုင်းသားကောင်းဆောင်တွေကဘာပြောလဲဆိုတော့ PDF ညီကိုတွေအဲဒီတက်မှုဆုံးစီဝေးမှာပေါ့နော်လူငယ်တွေစိတ်ဓာတ်တွေကြမ်းကြမ်းခံခံမျိုးသားပါ
姑姑用几样没表白子呢？啊，前一段冷那个，都要得冷毛，那来来下下子也没的。啊，你家咯，叫那里个人看的，苏呀，欧苏苏的，夸夸欧苏，叫那路单单工少的。没有来我来，叫那路哎单单工少的。我到都俺的俺的对嘛？哎，都啊没来呢，没过来，没生妈的都表给嘞。哎，俺的单单叫多阿比，都过来嘞，越搞我们老难母，都过来嘞，对查欧苏路没有欧苏，那应该个都皮阿比了嘛。阿罗提查嘞嘛，你那头那十里那那上阿嘛，老家母里巴里伢里皮拉么子，阿讲表阿么，实在不搞我，你不搞我老家嘛，亏嘛大的，就地的么表的，他还来表阿么咯，路来家路呀，路巴瓦路庙，路来家过来过啥子，他们那路巴么玩嘞，他还来表阿嘞，路巴玩那么看我们都路牛嘛，叫那路么子么钱路巴瓦了那么看我，比地也宝马来撇撇，巴嘎巴宝马来撇撇，不都宝马来撇撇。哎呦，你家表姐呢？哎呦，所以你在路里头，苦也表姐呢。但是哪里大的嘛，细的，比地也就那么不呢。你家谁家嘛，比谁家嘛，比多。但么他的西面西干屋里头来哪样？叫我但是哪里啊？路基的啊，不多嘛，没有嘛。叫我的但因屋没嘛的，但嘛屋没嘛的，首先的。都罗是他在西边嘛，你不嘛路挨的屋里，哎，表路小心，哎，都罗没嘛的，你哪别个？คลีดิวมาเปียวบ้านเนี่ยคลีดิวมาเปียวบ้านเนี่ยคลีดิวอะไรไม่ใครมาเนี่ยกูเย่บ่เลยว่ากูใครมาเนี่ยมีจวนจีน่าแล้วมาบุคลีดิวใครอย่างอะไรเปียวราชัวร์เลยจนเราเนี่ยโชคกันซะเลยแต่ไม่เปียวจริงอย่างเนาะกูเนี่ยมีดูแลเต่าไม้บาดเจ็บเลยเหนียวไม้บาดเจ็บเศร้าจีเศร้าใจเศร้าเปียวพ่อมาน้ำเลยอะไรมาดิมาดิพี่ก็เลยยังก็เลี้ยงก็คอยกันมาสิจังต้องจังคอยอยู่มีเรื่องเปลี่ยนเส้นไหมไม่ต้องใช่ไหมประมาณนั้นนั่นสุดแล้วนั่นแหละมันยิ่งส่งสิ่งที่ไปดีอ่ะโอ้ไม่เปลี่ยนจังหวะไม่ได้ยังดูตีนอายาวันตามาเจ้าลูกชัวร์เลยงาลูกมาได้สาวจีสาวเจ็บเพ่งเอาหนึ่งเจ็บอยู่ไอ้ตัวข้อมันไม่เลยเช่นเช่นเลยไม่รู้พับพิชนาเลยตัวรู้สาบีดอจนเราที่ตอนนี้กาลามันสาบีดอคดีก็ว่าลูกทาราค่ะแต่ในนาทีได้ลุ่มยาวตัวมือมาแต่ในนาทีได้ลุ่มยาวตัวบีเอ็นจนเราเฟรดบีดองสูตีสาบูด้วยจะช้าต่อมีเพียงอ่ะแต่ในนาทีบ้าลุ่มยาวสาวยาแม่รู้ป่ะที่ก็แต่งหน้าที่ได้ลุ่มยาวบูรุจิโนเปียวเกลไม่เอาอะไรกันนั่นเท่านั้นสังหารกองวายแต่งหน้าที่ไม่ได้ถูกหูอ่ะเขาเนี่ยเท่าจิโนเมียนเปียวเกลไม่เอาอะไรนั่นเท่านั้นสังหารกองวายแต่งหน้าที่ได้ไม่ได้ถูกตัวพม่าเนาะไอ้รอเปียวเจน่าบาลเลยส์โอ้แต่งหน้าแต่งหน้าแต่งหน้าลุ่มเปียวเลยจิโนรู้อ่ะเปียวเจน่าก็ตะคู่เว้ยสิเอโอ้บาลสุดไอ้รอพาเจ้าเจนอะไรสุดจนรู้ว่าโอ้ลูกพี่มันโอ้ลูกจีบายนี่ก็มุ่งเข้ากูแต่งหน้าข้องน้องไปยินอาบิวเลยเนาะแต่ชุดจูดท้องได้แบบว่าเจอละบาลสุดตุลุพี่เจนนะฮะดาพี่เจนนะแต่เมื่อพอมาเล่าเนี่ยก่อนสาวตัวเองยินอาบิวเลยกูว่าเบี้ยวลุดีฮะเบี้ยวลุแต่ยังกูสาวพี่เดินลุกับอายุเว้ยจีดูเดินลุมันเล่าข่าวเลยกูตองยากูเข้ากันมากูตองยากูเข้ากันมากูอุบลีกูสวยมาแต่ยามีอะไรจะมีอะไรจะเจอสุดละทีนั่งงานยากก่อนเลยลาวิสุพรรณไม่เอากูกันยังมากูพันดีนี่ละจนเราเนี่ยบางคนเนี่ยเสด็จเข้าใจว่าละเนี่ยบางคนเนี่ยเสด็จกันยากขนาดละเสด็จเนี่ยดูสุจ้าดีโมกราซีโลเปียร์ดีโมกราซีเดบัตต์ด่าเรียเป็นเลยฉะนี้มาเจ้าชายมาดมีอะไรดีละเนาะยังน้อยคู่จนเราพิพากษาคู่ได้จีนี่เลยมุสุมาชนะเลยมาเนาะแล้วไม่มาโอ้ใช่การเนี่ยเนาะโอ้แกดีเล่าอีกแกยังยาวเนี่ยก่อนเนี่ยโอ้พาแต่เองตัวฉันเอาเนี่ยมาโหจะพิจารณาเนี่ยเปลี่ยวบ้านนี่ได้ใช่ไหมแล้วไม่ใช่การเป็นเป้าดาวตัวนี้สาบิสูบิโรตัวเดียวคนอะไรก่อนเนี่ยชี้จะมีอะไรไปจนเราไม่เปลี่ยวดิชัวร์เลยเสียสูเนี่ยจะสูจ้าตัวกูได้เนี่ยเนี่ยกองบ้านเนี่ยสูบิโรเปลี่ยวเป็นเป้าเนี่ยลูกยาบ้านเนี่ยสูบิโรจอดได้ยินได้ขันวิโรเป้าหลังแค่อะไรถ้าไม่ได้ที่ใช่ไหมจนเราดูว่าอะไรกูพิจารณาเราไม่เปลี่ยวไอ้เราอ่ะพี่รู้มันอยู่จันทร์รู้ยังไงกันล่ะมาอ่ะเราเดี๋ยวกูติงงานก็อยู่วิโดบลูสเนี่ยมีเนี่ยบลูปีเราสู้กูอากูวิโดยงจีวิตัวมันเลยสุดเลยเขาจันทร์รู้รู้ละจันทร์รู้ด่าเจ้ามือรู้ด่าเสียวแต่ใช่มันมาเปลี่ยนเลยละอธิการแต่งหน้าที่ตาดีรู้มีอะไรบุญยี่จีเดแต่งหน้าดีเป็นเลยกูกันจะมากูพันธีบุตรกูที่ตากูรู้มีเรื่องอาบิบุรุเลยดีใช่ไหมมาหารู้มีจีวาเราสุนงามเองแต่คงไม่เปลี่ยนเลยแล้วลุงมิวซูพิจารณาลุงมิวยี่พิจารณาก็แต่เช่นใดเนี่ยจันทร์รู้เอซีซีเชนรู้ยาเลยยาเลยมีอะไรเว้ยจันทร์รู้มาตีมีเช่นจันทร์รู้เลยพิโอมาไหมเช่นมาไหม
ดาจันนโรปาไม่ใช่จันนโรปีดาวดูเส้นมาอ่ะใครแต่ผู้เด็กเชื่อไหมฮะเดี๋ยวจันนโรว่าเชื่อถูกไหมทศทศทศเลยทศตายได้แล้วมั้งครับไอ้เราประมาณไปมาไม่รู้จริงแล้วว่าใหญ่บีดอปองจ้าพอไอ้ท่านไม่ต้องคุยด้วยสิเลยลูกเกดีเวสุดาเลยสักครั้งฟูรังอ่ะเราเชื่อ ไอ้เราโกดีตาโกลุ่มยาบูดเอาเลยชั่วทั้งทั้งเพื่อจูซานี่ไอ้ผมมาสนว่าเราจะมูดีชีทูมูดีปอลามันสุดแล้วจันนโรยงจีเลยไอ้ตัวจันนโรตอนนั้นยิ่งสุดละก็เกี่ยวกับยงจีจีใช่อาทิตย์นั้นสุดสิ่งนี้เราบูรุเลยสุดละจันนโรมีอะไรตัวละอะไรก็ตามเลยเนาะจันนโรจูมีนี่รูปเยอะละไอ้ตัวเชยนี่แหละจันนโรก็มีเบี้ยวเส้นมาบ่ะเส้นกูมาบ่ะเนาะหลายจันนโรเบี้ยวเจนเลยเนาะที่ชาวกาจันนโรจันนโรดีว่าจะเอาดีสักขั้นเบี้ยวนี่อะไรสุดส
Bro cincin jama anak lulus semu, anak tayar mu, no CWC lo biar biro, soalnya biar lo. Asuh ada tadi itu kulo ni kau no me, aku cincin le ni lagan le macam bau, luyu bela melu jau, rosu si ma jama sura. Soalnya biar lo, rakai ngaji sakar lo, cerop jauh jama no. Jono ni ni biar biar rakai ma, luke tau boleh si biar le. Eh, lu ke tunggu ya le sekarang pura mah bawa le. Dekai lu sekarang ku abis tau kan ada ka. Di sana bela kita risi ya siapa. Ido jono lu sekarang pura usang le lu dia le. Anuj baka tipan kau tau ni deh bela. Jono lu apa tu mah kau sayu, apa tu ku mah tu cajen lu, apa tu ku mah malu lalu, apa tu mah menalu lu dihari je lu jalan mau. Baru yang cerita di bawah ni deh, lumer itu jono sweating ame. Tuhu amori aku kunci apa, tanya tamari ane biro, tanya ni pipa mesuruh, luka pijat romi mian, nara sate sate lah ayam mah, romi mian kunci apa deh, jono aje mah, thong lemak singa na yau lah apa. Aro jono ru, tan tung tala deh, hari kau ni lu sabi, hari kau ni lu sabi, jono ru lu cina, alu mau, tanya nadi tadi, cebu biro. Umah, kalau ni ye, jono kaya, no, kalau ni korak kaya ye, di taman, kaya bini ye, no, kaya bini malam, tama tunggu jono usang beliau lusi cina. Ayo, adikan itu ku tersen jono lu, kaya ini, no, kaya ini masih je, kaya ini babo, anjo jono lu, rakan lu tu kan jema tu pan di jadual, rakan lu tu masih show ni jono lu biar ada. Ayo, di bahkan ni sabi, mian bahkan taman hancur ni, PDR ni jono lu, si dua jono you, tanya di tadi masih je. Di tengah tempat itu dai, aduh dai biru, awam yang tuhabi dai nari dari awam yang tuhabi suhin, tengah cung nabi, lumba tuhabi suhin, jono ruga sabi lo siu cerun buat aku mahabi wa cahbi kita, tapi nanti lo lah sah tuluri, biru nama si ni de, bima nama si ni de, sekarang ni di maguiba ka yang kau nak lecik mah, kau sah lai dek kalau, tuh lo lah awal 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 lah, paka pa pa la pa tu lo panu lai dek. Bisu aku cuci si mana ya, bisu si mana mu si mana ya, soalnya bongsan mu cuci lagi. Nampak nampak seni tu kau. Ada aku nama leh, nengah itu jom siu. Jono biar seni ni. Tanah kayu ni, tolong isu lah, cila ramau bu. Tanah kayu ni, lumba dua ramau. Tanah kayu na biro, ubri leh na leh ama cila lu. Tanah kayu biro, nengah itu thailand tau ti mada leh. Jono tolong isu ni dah. Tanah kayu ni demnya tay ramau bu. Tanah kayu ni setai yang ni. Aku cendih, melayu ni setaga kau ni. Tolong demnya. Bapak lu tengah gaya, mesti punya tayi leh tu. Tuh mana nengah ini tuh kau mesti lu. Melayu orang awam sih dia kau ni ya, nengah ini tuh kau mesti lu. Ubi nama leh lu. Nengah nanti awak yang jahat bangun. Sosial ni legally nama leh lu. Sosial just right ni legally just right. Tiap ni ada musuh apa mesti, mesti ada. Aduh malu tuh gua. Aduh mesti kau ye awam, tuh gua atau cakap gani pilih lah. Melayu orang sedaga kau ni, bapak lu sedai deh, mesti naga leh tu. Nengah ini nama leh, luhu ini kau mana? Ubi mesti dia kajar. Nengah ini mesti ubi leh nama leh dia kajar. Tuh ni aku nak belok arah. Biasa naga arah. Pih pih arah. Sedaga kau ni, soal apa tu? Tanah leh, jono dua. Baru tu kajar kau ni ana. Nengah ini o siwa ini o ubi o nama leh kau ni ana. Tuh nak awam sih dia kau ni. Macam tu lah tu cuci biru. Time bi kahwin, time bi pelajaran tu mesti juga aku suruh. Lumba bawang tu bawa, bawang tu bawa dia suruh sedar jiu. Nampak aku kena sejauh long long, tungcha ni dah. Di lo be, di lo be, di lo lah ini malah. Alu tungcha je lo, alu ni sendiri ni lo dua lah. Sedar ya sah curi juga. Hello, bai, kisah ka? Kamu alu bai ni le show lo. Jono lo, sana belas si zaman lah, no? Jono lo di,
shan tau mai wabya. Ai baga kai dan ni phet ni lu, jono to lan yi ya, thi yauk de a phi myo de mya de da. Ai lo di pa ai ne patat pi lo le, pi tu sit bae phet phet, ba ma bae phet phet bae, bae kaung ne bae paung paung, di chein ma yan tu ne paung ne kaung a, yan tu bae. Yan tu ne paung ne kaung yan tu bae. Yan tu ye tabor lai de kaung yan tu bae. Ba so ba phet lo di lo myo pi tu sit de mya la le so lo, tu lo ye atwe kho de ma, nai ngai ye so la le ma shi u. A myo da dan lu ye so da ba ma ma ti u.အမျိုးသားတန်းလူရေးဆိုတာဘသူတွေနဲ့ပူးပေါင်းမှရမလဲဆိုတာလေကိုယ့်ရဲ့ကံကြမ္မာကိုကိုမဖန်တီးတတ်ဘူးအဲ့တော့မို့လို့သူများခိုင်းတဲ့ဗမာကျုံလိုပဲဖြစ်နေတာပေါ့ဗမာစစ်သားတွေလိုပဲဖြစ်တာပေါ့အဲ့တော့ဗမာစစ်တပ်ကကောင်းတယ်ကြည်အမိတ်တခုပဲနားခံတယ်ဆိုတာနိုင်ငံရေးလည်းနားမလဲဘူးဥပဒေလည်းမသိဘူးသူများပြောသမျှယုံတဲ့အတွက်မို့လို့သူတို့ခိုင်းစားခံနေရတာအတုံးချခံနေရတာအဲ့ဒါကြောင့်မို့ကျွန်တော်တို့ကပြောကြတယ်ဆိုတာကလည်းကျွန်တော်နိုင်ငံရေးသမားတွေရဲ့တော်လှန်ရေးသမားတွေပေါ့အသက်ပေးတိုက်နေတဲ့တော်လှန်ရေးသမားတွေပေါ့အတုံးချခံနေမဖြစ်အောင်လို့ကျွန်တော်တို့ကလက်စီဘွေနားပွင့်အောင်နည်းနည်းလေးတွေးခေါ်တတ်အောင်ကျွန်တော်တို့ကအမြဲတမ်းအဲပြောပြနေရတာပေါ့เนาะအဲ့တော့အားလုံးကျေးဇူးတင်တယ်မကြတော့အချိန်မှာတော့အဲပြည်သူလူထုကိုပြောခဲ့သလိုပဲဒီ2024မှာတော့အရွေးတစ်ခု2025မှာတော့ကြီးမားသောစိန်ခေါ်မှုတွေနဲ့အတူရန်သူကိုကျွန်တော်တို့ဘယ်လိုအနိုင်ယူကြမလဲစကဝိုင်းမှာစူးနေဖို့ဖိတ်ခေါ်တဲ့အချိန်မှာအဲ PDF တွေနဲ့ EU EAO တွေကိုပိတ်ခေါ်တဲ့အဲ့တော့ UNG အစိုးရမပါဘူး CRB မပါဘူးပေါ့ဗျာ तू ကမင်းအောင်လှိုင်ရဲ့စိတ်တက်ကရှင်းတယ် NLD နဲ့NLD ကို तू မလိုချင်ဘူး UNG CRB UNG CRB MOD ကို तू မလိုလားဘူးဒါရှင်းရှင်းလေး तू ဘာတက်တက်မြင်နေတာ तू ကလက်နက်ကင်ပြည်ပခါဖြစ်တဲ့အတွက်လက်နက်ကင်ပြည်ပခါနဲ့ပဲဖြည့်ရှင်းမယ်ကျွန်တော်အမြဲတမ်းပြောခဲ့တယ်၃ပွင့်ဆိုင်ဆွေးနွေးရုံနဲ့လည်းဒီတော်လိုင်းကြီးကမပြီးသွားဘူး၄ပွင့်ဆိုင်ဆွေးနွေးဖို့လိုတယ်အခုစကိုင်းဖိုရမ်ကိုကျွန်တော်တို့ကဘာဖြစ်လို့အားပေးထောက်ခံလဲဆိုတော့စကိုင်းဖိုရမ်ဒီတပ်ပေါင်းစုနဲ့လာမှာဖြစ်တဲ့အတွက်လက်နက်ကင်ပြီးတော့တပ်ပေါင်းစုနိုင်ငံရေးရောစီရေးရော तू ကစကားပြောနိုင်တယ်နံပါတ်၁PDF ကိုစားစကိုင်းကိုစားပေါ့အဲ့ဒီမှာဟုတ်တဲ့ကောင်လည်းပါမယ်မဟုတ်တဲ့ကောင်လည်းပါမယ်အဲ့ဒီကိစ္စတသက်ရှင်ရမှာဟုတ်ပြီ EAO တွေလက်ထက်ကန် EAO တွေဗမာစစ်တပ်ဟုတ်ပြီအဲ့တော့သူတို့တုံးရှင်းလိုက်လို့ဒီပြဿနာပြီးလားမပြီးဘူးနိုင်ငံရေးအစုအဖွဲ့နိုင်ငံရေးဥဆောင်တဲ့အစုအဖွဲ့လိုတယ်နိုင်ငံရေးဥဆောင်တဲ့နိုင်ငံရေးသမားအစုအဖွဲ့လိုတယ်ဒါမှသာလေပြီးပြည့်တုံဆုံးတဲ့ဆွေးနွေးမှုဖြစ်မှာနိုင်ငံရေးကြောင့်တော်လှန်ရေးဖြစ်လာတာဒါကိုမင်းအောင်လည်းနားမလည်သေးဘူးသူကသူလိုချင်တဲ့နိုင်ငံရေးအစုအဖွဲ့သူလက်အောက်မှာရှိခဲ့တဲ့တင်းစိန်ထောင်ခဲ့တဲ့73သိန်းရတဲ့ပါတီနဲ့9သိန်းရတဲ့ပါတီကြီးရှိတယ်လက်စင်ကြီးထောက်ပံ့ပြီးတော့စစ်တပ်ရဲ့အထောက်ပံ့ယူပြီးတော့ပါတီတွေထောင်အောင်ပြီးတော့နိုင်ငံတော်ခန်းသားပွဲတက်ချင်လွန်လို့เนาะသူတို့နဲ့အပေးယူတဲ့ကောင်တွေနဲ့ဖွဲ့စည်းရတဲ့38ပါတီကောင်တွေနဲ့အဲ့ဒါကိုသူတို့ကနိုင်ငံရေးသမားလို့သတ်မှတ်တာအဲ့ဒါမှားတယ်နိုင်ငံရေးအစုအဖွဲ့ဆိုတာကျွန်တော်တို့ယနေ့ကာလအချိန်ထိကျွန်တော်တို့နိုင်ငံရေးအစုအဖွဲ့ဆိုတာတည်တည်ကြကြကျွန်တော်တို့ဗမာတွေထဲမှာမရှိသေးဘူးတိုင်းရင်းသားတွေတော့မပြောနဲ့တိုင်းရင်းသားတွေမှာစီးရေးနိုင်ငံရေးတွဲသွားနေတယ်စီးရေးနိုင်ငံရေးအုပ်စုရှိတယ်ကျွန်တော်တို့ဗမာတွေထဲမှာ UNG CRP ဒီနိုင်ငံရေးသမားလို့ခင်ဗျားတို့တတ်မှတ်လားဒါဆိုရင်တကြွအလှချသူတွေနဲ့တကယ်ထဲထဲဝင်ဝင်တော်လိုင်းမှာပါတဲ့နိုင်ငံရေးသမားတွေရှိတယ်အဲ့ဒီလူတွေရောမတတ်မှတ်တော့ဘူးလားနိုင်ငံရေးသမားဆိုတာဘလို့စံချိန်စံညွှန်းနဲ့တိုင်းတာလာလေနော်အဲ့တော့ပြောချင်တာတစ်ခုပဲရှိတယ်ကျွန်တော်တို့ကဘာကိုဥတည်ချင်တာလဲဆိုတော့ကျွန်တော်တို့တမိုင်းမေးတာဝန်တွေလုပ်နေတဲ့အချိန်မှာကျွန်တော်တို့ဟိုနိုင်ငံရေးနီးရဖြည့်ရှင်းနေဆိုရင်နိုင်ငံရေးသမားတွေပါဖို့လိုတယ်ဘလို့နိုင်ငံရေးသမားတွေပါမလို့လိုလဲဆိုရင်တော့ခမရတို့စစ်အုပ်စုကိုပေါင်းကိုစဉ်းစားပေါ့ခမရတို့ပြောတာရှင်းရှင်းလေးစစ်တပ်နိုင်ငံရေးကထွက်သွားခမရတို့မောင်းထုတ်တာမဟုတ်ဘူးစစ်တပ်နိုင်ငံရေးကိုလုံးဝပတ်သက်လို့မရဘူးနေဝင်းဆောက်ချိုးလာမချိုးနဲ့တိုင်းပြည်ပြက်နေတာမဟုတ်ဘူးတိုင်းပြည်ပြက်အောင်ခမရတို့လုပ်နေတာခမရတို့ယောက်ျားတွေဖြစ်ပြီးတော့တနက်လက်နက်အသားစီးလေးရတယ်ဗျာလေချောင်းရောရေချောင်းရောတိုက်တယ်ခမရတို့တင်ကားအဆင့်ထိပေးသေးရင်နော်ရေနဲ့လေနဲ့မပါဘဲနဲ့တင်ကားအဆင့်ထိပေးသေးတယ်ဟာဝေစာအဆင့်ထိပေးသေးတယ်ခမရတို့တိုက်ရဲလာလို့မရှိအဲ့တော့ပြောချင်တာရှင်းရှင်းလေးပဲကျွန်တော်တို့ကတွဲဆုံဆွေးနွေးညှိနှိုင်းရေးမှာလက်နက်ကင်ပြိပခကကျွန်တော်တို့လက်နက်ကင်ပြီးတော်လှန်နေလို့တော်လှန်ရေးလိုချင်လို့လက်နက်ကင်နေတာမဟုတ်ဘူးနိုင်ငံရေးအရာဖိနေလို့လက်နက်ကင်နေတာဟာအဲ့ဒါကိုနားလည်ဖို့လိုတယ်ကျွန်တော်တို့ကိုယ်တိုင်လည်းနားလည်ဖို့လိုတယ်နိုင်ငံရေးအရာဖိနေလို့ကျွန်တော်တို့လက်နက်ကင်တာအဲ့တော့နိုင်ငံရေးအစုအဖွဲ့တွေလိုတယ်နိုင်ငံရေးဥဆောင်တဲ့အဖွဲ့အစည်းတွေလိုတယ်ဟုတ်ပြီ EAO ကိုယ်စားလှယ်တွေဘက်ကနိုင်ငံရေးဥဆောင်တဲ့လူတွေဘယ်သူတွေPDF ထဲကနေပြောနိုင်ငံရေးဥဆောင်တဲ့အခမ်းကဏ္ဍကအဖွဲ့စည်းကြဘယ်သူလူတွေဗမာစစ်တပ်ဘက်ကဘယ်ကောင်တွေအဲ့တော့စွန့်လို့ပြောသလိုအခြားသော local PDF တွေနဲ့တခြားသောဟာတွေကိုခေါင်းဆောင်လာတဲ့လူတွေကဘယ်သူတွေ
为什么说呢？你那偏下做的那样嘛？过到屋里后头，路面不多，就在路面后，但那个路面不多，不都得把问题拿出来？看面路的变成啥不路的？那个那个加工，那个那个面的本老，那个那个青边路样了，不晓得。就说英格兰路不晓得，英格兰路不晓得在讲的，就说面为嘛？他心心里，啊，心心看啥做了？那个大大毛毛。 哎，这新兴那边，你妈那个有不光方言，印尼啊，咱出来呗。印尼啊，咱出来，东山书记路边没？哎，东山书记路边，单边嘛，边上来一片没，嗯，什么人啊？就那路东山书记路边不多，提多了一路大毛。但那个路边上路，拍了边上路，拍了这么着，拍了飞机往一包包不多，就那路啊，东山带开的。他有一部啊，别就那路拿来大包路的，就那路的啊，东山书记路边路，哎，那边的标不来的，就那路没过。 จนเราสาวเราหมดดองสันสุจิลลบโบสุดเราไม่รู้ไม่เอาอะไรดองสันสุจิลลบโบสุดเราไม่รู้ไม่เอาอะไรไปทำมาดองสูไม่รู้อะไรไม่เอามาละเขาเราสาวไปเนี่ยน่าเลี้ยงเราไปบ้านละดองสันสุจิลลบโบสุดเราไม่รู้จนเราอามาคันเนี่ยไปแล้วไม่เอาอะไรดองสูลบโบสุดตัวชอบมีตัวอะไรชอบไปทั่วไปก็ไม่รู้เราต้องเสียมาตัวเปล่าไปชิ้นชิ้นเลยแต่ยังได้เนี่ยตัวนี้เลยไหม ไอ้เราบ้ามาไปมาชี้นี่แหละปีเดียวเดียวน้องไม่รู้ปากกาบาลีปากกาบาลีเปล่าอะไรก่อนนี่น้าเราเนี่ยสังฆาคงว่าเลยเช่นแต่ยังได้ที่ได้เลยตัวรู้ไม่ได้หรอกบ้ามาไปสุดแล้วพี่ลาบุบ้ามาลุ่มยาวยีปีเนี่ยบ้ามาลุ่มยาวยีเดียดบ้ามาลุ่มยาวยีเสียเดียดเลยพี่ลาบุบอกไม่อะไรอาเป็นมาบุบ้าตัวเคสสักการ์เทนเดนอะไรบ้ามาทำอะไรอย่างบ้ามาไหนบุษย์นั่งงานกายยี่ไม่นั่งงานกายแต่งเสียงมาตัวจ้าวันถ้าว่าจันทร์รู้น่าเลยนะบุร
Yao in a chase and me de Dario Lumiabu Juda. No, very dazzle, I don't know, Jumbiou. I don't know, Majang Male, didn't know Sanga, Mokonga Maro, Bama by Ma, Lumiao did that, don't go up all alive. That General Pong Ymanja, Dale, General Ymanja Chabi that pit. No, Bama by Ma, Eddie Sonab, your ten day be lying, General Samia, Namuna, Ochomu, Yania di Same, Eddie Ochomu Yaniama, Sonab, your NUG, Amudi, CRP, Banya Lamlon, same one now, General. General, the get beast at it, the get up beast and yard. General, the Tachua Lushadu, the Nangay, you, the party, Algani, we don't look in a ludi. The get up party dreamer, she is a party dreamer, the get good time being a lumubo. General Pidu Lubo, the cheer, Slodo goes a little, General, you told me, Slodo goes a little more in it. The child or maybe a party, the Gani, we don't time you want to get beast at it, party when you, General Pico, we don't, so I pray time. That was a happy job, you know.阿拉表姐呢，心心里吧，那你八月底大嘛，是的，六的过来，今朝路表姐呢啊，今朝路没家给嘛，推推拖车皮来来开家还行咯，过看见嘛，过盘里在开家咯，不帮上面比吧，以前嘛，今朝路啊，八路没八路没走咯，新边路没下步，新边步嘞，今朝路嘛，不如讲了。比如讲咯，新加坡没去过，反正他老师就考嘞。哎咯，你一百八十八八毛钱，都不搞来就对你吧嘞。阿拉家伙单单的打的，我都吃了你呢，里呢吃来，东呢吃来，里呢吃来，东呢吃来。然后从省工作嘞，都也没得包咯。吃了出来钱啊，或者东了交了，比如讲东了不交了嘞。你讲了那那啥啊？那讲了都得喇叭嘛，那皮包里那狗奶体，都的没事了不咯？没事了。马斯拉工老嘞，去了都零刚刚到嘛。哎呦，马斯拉工完都变生产没？啊，不麻烦，主要都变生产里面，都预告白五啊，开你的。哎呦，预告白没偏秒嘞，就那不干的，不如你呢，大西亚没，不如你呢，南洋没出来，就那不拿来喇叭嘞。哎呦，就那的单元哪里大的嘛？咯，哎，龙总，这这边边龙苗不照顾，就那帮伊们接他。哎呦，单元哪里大的龙苗嘛大嘞？就那不麻烦，我杀猪肉也没偏的。哎呦，对那嘛细的不麻烦嘛，细的就那不麻。龙眼的，喏，不嘛，人家做的啊嘞，就那肉渣里的这块的啦，哎咯，哎这块的啦，肉渣里的不嘛，就那肉阿皮掏干不落嘞，就那肉啊，人家都秘密说了，新鲜的嘞，棉花皮，人家都扒了嘛嘞，秘密扒了嘛嘞，就那肉也不易蛮着，底价比都卤肉标准啦，那套些配置品，切根五的呢，也到了讲，那套那些鱼膏配也到了讲，
Biar lah lu sih. Nengen kaga biar jono lu cincin jama biar jono lakukan sih ajar musibu. Baru tu jono jadi tu tak pedu lu mihau, no? Di nampak sih pasi pun sih kan ubi sura. Pedu lu cum pedu, tanya na pedu dia long cum pedu sura hau nale dah me. Di nampak sih juga buat eh pedu na jau, nengen eh pedu na jau dolan sura pedu la. Dolan jau awmian abe jono lu lu jene. Nampak nengen madi. Nangai ini semua mewujud sih barat. Nangai ini ni ya pesisir ni ama. Jono lu kalau lari juga agak bi uru yang cibio. Jono lu dolan ni apa? Lainnya kan? Bi dolan apa? Mau busur ya? Cangpia jago jono lu melu cing. Baru lainnya kan bi dolan mah ya mesu. Lainnya kan dolan ni hau jono lu api ya me, tukar ya me, na wain ya me. Jono lu nangai ini ya pesisir lu ya le sura ni ama. Jono lu seni lolo. Nada usang ani, nada usang seni bo. No, nampaknya sedap hanya suaya leter, jono abi kebi wabi, jono di bawah ke, miamau ke kala di bawah chan, nampaknya sedih jor eh, cima, yau lah leh cima, jono lu nengai ni yau, jono lu belum mah, lakukan lu mayau, tolan ini ni yau, jono lu lakukan lu yau, tolan ini ni yau, lakukan ni yau mah, tuh esok suai ni pin, jono baka dateri shop, lakukan ada cina yang, jono lu baka cina yang mah, tuh kubai jono belum terbawa bumi, elok tuh esok suai ni ni yau, pin cara ni yau mah. Jono ru pido luru dia long cina lakukan laut de, jalan itu pibo laut mana le, jono ru ga, lakukan biaya macam ni. Alahu jono ru kurang le, siye nengai ye pungji manja ku tabu lude, ku ye siye nengai ye pungji manja di, apa zidan mah, si ni apa macam ni. Alor cina lo jono ru pungji ni nang biro, si long ni jono zane, tapi pungsu tu ku pibo lain, tapi pungsu ye pungji manja ni ni, tapi pungsu ye siye si manja. Nangai ye jiman cakup, jono lu thana bisu ye. Tapi saya iu iau dia jim di bau. Macam jono lu di iu iau ni mima si ni le. Fairer sesuatu lu jenjar le. Nangai ye ya biu biang le jenjar le. Mie di, lana kan puas di mie di. Bidia bo, sana biar lu ke bidia. Asal si tu alung jono lu dia. Ada ni ni jenar apa dia berapa hari, bisa dah apa dia berapa. Jono songsong bukan ayam bau. Jono lu bawa jalan ni ni lo. Jono teh ni mae kagum mae sausau mae, bini jono lu leduan ni hancur ni ni. Si sabu dua juta ni, lo, dia lo, sih sih ni, nampak nasi juga buaya jala gu, lagi ni thapa ni sura luri ye, nampak nasi juga buaya jala jau, siapa la ni sura nengai sih ni aku, malu malu ni lewat hari, apa sih nak kuku, jono ruah belu ni lan ni, tapi ada tak, sajian am ni sura nale thapa lo luri, nengai ye ya show lu, dolan ye sura siapa la, dolan ye ya awam ni mah, nengai ye ya jono tak show kanai mau. ไอ้เราเปรียบเทียบแบบนี้เนี่ยเนาะยี่ยวยาวเนี่ยมีมาชีเดลุงเงินเดือนนี่นั่นแหละอาเดน่าวะพม่าไปมาชีเดลุงเงินเดือนนี่นั่นแหละจานันนี่นั่นแหละอาเดน่าวะตอนนี้สุดละงั้นไม่เปลี่ยนไม่ตีไม่ที่พม่าจะรู้ว่าข้างในสีเดลุดาลีพิบูจูดาจาวาลูพิโยเนี่ยอารมณ์นี่คงชอบอะไรจะรู้อะไรกูใจดีพิเศษมันใจดีพิเศษอาบีเดลุดาลูเลยเดี๋ยวเชิญสีดาลูเลยจีดูจะมาเลย Oh deh, alam lumia bulu deh sura ni amar. Hanya ni tuar ni amar. Pama nengai itu mah lule risi je. Ero cun ruga, pama nengai ini mah lule lukau lunyet di mah pang cun ruga. Biusu sen biusu jo. Lungai ribu cun ruga naya piya me, no? Ero balai mu mesir lule ribu usah piya me. Ero penya bel lumia bazi, tenai ngalu mu mati di lumia bulu sura usah ro. Mama deh, tu bi me. Jono lu ye, hancur ni dua ame, dolan ini malo. Ada show di sana jangan jangan, ada show di sana lumiang lumiang bu. Di bawah jangan kita ha bu, ma belu pihon ni ni tak jum le sura ha. Yang tu pihon tak cium pun sura ni alam pihon ni. Yang tu seni tu, jono lu wa seni tu dolan lah pihon tu. Jono lu si ma si je seni kah le, jono lu jenis kau mohon seni pihon ame, bi tu lekan le seni pihon. Ay seni tu kain suai bi tu jono lu sedai ama, no? Jono lu ay seni tu kain suai bi tu sedai ama. Si ye nengai ye bohji manja thara ni ama, luge bi dia tu jono piu aja na. Si ye nengai ye bohji manja thaba sura, ada aku piu lah. Jono lu ah, oh alu cingya. Nengai ye sura ni ama le kulo jine nengai ye konyo ni ne tua jiru mi aku. Tanya na dhanu kuyu kusah piu piu, tanya na le alu cingya tadi aye, achi ni piu jono tua ame. Jono lu pemahari juga cai lu mi aku, no? Alo si ye nengai ye bohji manja thaba sura ka. Alamiu sekarang aku suka orang kaya, kalau ye si ye naimen jiman jaga dah, naimen jiman jago main pi main pin, main aku kalau si ye jiman jaya dah, kalau pi yang time dah, apa sih sih ni?
Malu ya, pido lulu, lakukan ada si ini macam ada, nengai ini macam ada, mana nengai ya suri macam, mana orang kau orang tua macam, yo mana orang yo, malu ya nengai ini macam, mana baru beli nengai lah, mana nengai ini macam malu beli. Tanah kain ada kau, tanah kain bisa kau beli macam, jono lulu kah sahaja kain beli, hoki emalu, tuan lulu macam apa, ah lulu dia ulang apa, lulu dia macam pinjam macam suri kita kau tua beli, tu lulu leh kau ni nama. อากงมันโอ้ตาออสเซียลเนี่ยกองเนี่ยอเมริกาเยาว์เนี่ยกองเนี่ยหุ่นเนื้อสัมผัสนี่เนี่ยกองทวีปนี่เนี่ยกองเนี่ยพวกนี้เนี่ยกองเนี่ยน้องลูเลียรีบานยาเนี่ยเราเล่ามาทวีปนี่เราเปล่าเปล่าเช่นนั้นได้ไหมเนาะไอ้เนาะนายไงยี่สิบมันจะสี่ยามไหมสี่ยี่สิบมันจะสี่ยามไหมนายไงยี่สิบมันจะเนี่ยสกับเปล่าไหมนายไงยี่สิบมันจะยาสกับเปล่าไหมสี่ยี่ยาสกับเปล่าไหมอารมณ์มันพี่พี่เอาลงไหมสี่ยามเนี่ยยาเอาลงไหมไม่รู้ว่าได้หรือไม
ตัวนี้เนาะโอ้เชียงตุตัวนี้เปลี่ยนเปลี่ยนโก้โก้เปลี่ยนตรงเด้อเชียงตุไม่มีสุราดาวเปล่าล่ะจังหวัดเปล่าล่ะเนี่ยเสียยาไปเพื่อนนายไงเปล่าเชียงตุพาลงมาเลยไม่มีพาลงมาเลยสุราเตยยี่จีเดเตยยี่จีเดเชียงตุเล่าไหนเนี่ยกว่ากูจูมีน่าเลยเสียยาสกับเปล่ามาละนายไงยาสกับเปล่ามาละไม่ไม่ยาวไม่ได้รู้ยาวได้ส่วนงาลูกตาได้รู้ยาวนี่ได้ไหมนายไงยาสกับเปล่าเองงาลูกยี่มันจะทำไปเช่นเช่นเลยจังหวัดเปล่าจะน่าทำไปจะน่าว
tetap naikkan ia itu apa? Fakir bilang tu sini ko amak kan ada fasi pun dia ko Yesus buat dua lakukan biar me. Aje macam orang fakir demerol fakir bilang tu sini ko di sah buat dua asoya dia ni tu setak ko buat dua ko ame fakir demerol wa. Aje macam tadi sekarang habis lu kau ni. Fakir demerol minuah belu di sah jam ni sudah ni amal ni yang ini jenoh. Setak ko ye or dua siapa ini? Aye, fasi pun le, nahl hebat tu le. Belu fasi ya mesra. Tanya lumiu bangun ni ni biro. Saut lu hebat korin le. Ngaruh fakir damro fahu. Fakir damro pihama ya mesra. Malu le. Kau ni jenar biasa na. Pemalu lumiu ni kuasa biu jenar biasa na. Kau siapa? Seni jare fasi pun tu kau siapa? Fakir fasi pun fakir damro di saut ya. Dah. Fakir ya tak fahu dah. Enau belu di saut me. Jaga nu belu tham le. Lumiu lunezu dia belu tama am le. Lumiazu dia belu tama am le. Tapi ini je. เดี๋ยวนี้มองง่ายเว้ยไอ้เดี๋ยวนี้จีทว่าตัวลุงนายงานยี่เจ้าหน้าเพื่อนไอ้นายงานยี่เจ้าหน้านี่บ้าเพื่ออะไรสี่ปีผ่านไปตัวละแต่เนี่ยบางคนเนี่ยเสียลงพี่นี่เลยเจ้าหน้านายงานยี่เดี๋ยวนี้บ้าลุงตัวมันเนี่ยเนาะไอ้เราจะมาบอกว่าเช่นเช่นเลยเป็นลุงยูเป็นบาดาเป็นลุงยูซูเป็นพี่กูกูก็อยากยงจีอาเนี่ยมันต้องใช้บุนายงานยี่ดีนายงานยี่เนี่ยมันต้องใช้นายงานตาอาลุงเนี่ยต้องใช้กูก็อยากยงจีเนี่ยบาดาเนี่ยมันต้องใช
เนาะแล้วนักการวิศได้อยู่เนี่ยอาศึกคุยที่ตัวนิคมในป่าเปลี่ยวไปเนี่ยดีกว่าเราได้วิตัวเองนั่งไงอย่าไปลุกพี่เชื่อมเลยแต่ยังได้อารมณ์จีนี่แล้วไอ้ลูกแกบีเดียดีกว่าเยี่ยจีตอนนั้นยี่แล้วนักการปริบขาบีตัวเองแล้วนักการล้านเซนแล้วนักการเดียวเทงโชบูด้วยแล้วนักการอู่เดียวตั้มมาบูด้วยลูกอ่ะเด้ออันนี้ไอ้เจนนี่เด็กลูกดีมันเป็นแต่พักขาบีตัวมันสุดละลอยๆมาเปลี่ยวเนี่ยไอ้ลูกดีอันนี้ไอ้เจนนี่เด็กใส่โชว์เสียดีอันนี้ไอ้เจนนี่เด็กแต่พูดแต่เมื่อเนี่ยพยายามพูดเอาไหมจังหวะรู้เนาะบูดรองพยายามพยายามอยู่ไอ้รอบบูดรองพยายามพยายามพูดไหมซึ่งพยายามเนาะจังหวะรู้ไม่รู้ป่ะเนี่ยรอเอ๊ท้องเล่าตัวลูกไม่เอาช่วยเล่ากูลูกไม่เอาเราเสียสิบแม่แม่เลยตัววิลัยไหมเนาะเช่นเลยพยายามเราพูดชาลูกไม่เอาเนาะดารุเจดีเนาะดารุเจดีดมาเจดีอุทราเจดีบอกว่าไอ้ตัวเราปริบอกว่าเจดีบอกไอ้เจดีบางชิดตองลีดองยี่กันบางชิดตองลีดองทุกเอเร่เราอาตัวก็มีเงาหัวแม่ประมาณปีอ่ะปวดท้องนี่อยู่เยอะจีน่ารอมาดูว่าเราเช่นเลยท้องตัวไหมช่วยชาไหมไม่เอาละไม่ย้ายเนาะเสียสิบตัววิลัยแม่แม่เลยพี่เนาะอารมณ์จิตุจีเนี่ยสกายมีอะไรขึ้นหรอ